သနာတော်နှစ်2559ခုနှစ်ကောဇာတက္ကရ1385ခုနှစ်ကဇာမုလဝိချော3ရက်2023ခုနှစ်နိုဝင်ဘာလ20ရက်အာလိတ္တနေတာဒီကံမြို့တဲ့ပြည့်တဲ့ဓမ္မယုံတွင်စင်ကျပဖြစ်လို့အတိဘုရားမြတ်ရဲ့ရှင်တော်ရပ်ွက်ဘုမင်းတော်တော်အိမိသာမိသားစုတို့ဤအမတဒါနဓမ္မဒါနဖြစ်ဖြစ်ဟောကြားအပ်တော်အဆိုးဆုံးဒုက္ခနဲ့အကောင်းဆုံးချမ်းသာအကြောင်းတရားဒေသနာတော်ဒီကနေ့ညတစ်ပါးသမင်ခန္ဓာကိုရှင်ဘုန်းတော်တခင်ရှင်တော်ပြဘုရားဤမဟာကရုဏာကိုအာယုပြုမာတိချူွက်စွာတော်ဝန္ဒနာပနာမအာတိတဂန္ဓာရောယသုပူဇော်ခြင်းဖြင့်စံပြင်းကြရအောင်ယောကပါသောတိဒီပိယကပိယံကာလံကရောတော်တိယုကရာမိခေရံဂတောလောကဟိတယနာထောနမောမာကာလုဏိကတတန္တာယောနာထောဝိနေယများစွာတတဝါတိချမ်းသာစေပါလူလာတောင်းတာသည်ဖြင့်နာထဤညာသိရှင်တော်မြတ်ဗျာသည်ကမ္ဘာကုန်ဒီဤပိကရေကဘာအေတ္တသင်္ချာလို့ဖြစ်တော်လဲအဘေပြယံဤတတိုင်းတာခေါ်ရခြင်းဟာမစွမ်းနိုင်ပါတော့ကာလနေရသည်ချိန်သိနေကဘာရှိကြသောကာလပတ်လုံးလောကဣဒယသတ္တလောကဣအကျိုးစီးပွားအလုံးကအတိဒုက္ခရာမိယောသအသက်ခြင်းလက်အင်္ဂမိတံတိမာသမိတာမင်တထာစတိစွန်ရင်းဤဟုစေတိထဝေငါရအစုအလုံးခဲရင်တော်ဘုရုဘုကရွန်တော်ဘုရားဖြစ်ရန်ဤတန်ကျိုးကိုအာထုတော်မူရသည်ဖြစ်၍ခေရမေချင်းမြလုံးအသက်ဆုံးတရနှလုံးစေဝံကိုရောဤပြမခြင်းသို့ကတောဝဒနံစိတ်ခမညာစွာရောက်တော်မူကြရရှာလေပြီမဟာကရဏီကန္တတတဝါမြေယဝတာမြေသို့တနာချစ်ပင်မဟာကရုဏာရှင်ဖြစ်တော်မူသောဒန္တနာတတဝိနည်းများစွာတတဝါဤချမ်းသာစေပါတို့လာတောင်းတာဘုံဘောင်ခါတဲ့နာထမြညာသူရှင်တော်မြတ်ဗျာအာနမောယုတိကြောင့်ကြောင့်မံကိုလျော၍ကရောယုကျူရှိခိုးခြင်းသည်အတုရဝတုစေစေမတွေ့ဖြစ်ပါစေတည်းဆုံးဆုံးဒုက္ခနဲ့အကောင်းဆုံးချမ်းသာမြတ်စွာဘုရားကိုယ်တိုင်ကဆုံးဆုံးဒုက္ခဆိုတာတန်တရာထဲမှာကြုံတွေ့ရတာနဲ့ပတ်သက်ပြီးရှင်းလင်းပေါ်ပြလို့ခဲ့တယ်အကောင်းဆုံးသောချမ်းသာကိုလည်းဘုရားတို့ရဲ့အကျိုးအတွက်ညွှန်ပြတော်မူခဲ့တယ်ဒါကြောင့်မို့ဆုံးဆုံးဒုက္ခဆိုတာဘာလဲအကောင်းသနာတော်နဲ့ကြုံတွေ့နေရတဲ့အချိန်လေးမှာဒီအတိလေးကိုယူသွားကြဖို့ပေါ့နော်သာသနာတော်နဲ့ကြုံတွေ့ပါလေရဲ့တန်းနဲ့ဘုရားရဲ့ဆရာရဲ့အနစ်သာရဖြစ်တဲ့တရားဓမ္မကိုလက်ရမနာလက်ရဘူးဆိုလို့ရှိသာသနာတော်နဲ့ကြုံတွေ့ရခြင်းနဲ့မဟုတ်ဘူးဘာဖြစ်လို့လဲဆိုရင်ဘဝခင်းကြီးလျှောက်ထမ်းနဲ့ကျင်းတယ်လူဖြစ်ဖို့ဆိုတာလေကောင်းကင်ရံမှာမိုးရိပ်ချိန်လို့တရားစင်းလက်လိုက်တဲ့အချိန်ပိုင်းလေးတော့ပဲလူဘဝဆိုတာကျုံတာဖြစ်တယ်။အဲဒီလိုကျုံလာတဲ့အခိုက်အတန့်မှလည်းပဲဘုရားသာသနာတော်နဲ့ကျုံတွေ့လို့ဆိုတာတရားစင်းအချိန်နေရာလက်ထံတော်မှာတစ်ချိန်လုံးနဲ့ကျုံညီမချုပ်ပေါ့။အလုံးခဲနေတယ်။ဒါကြောင့်မို့
သာသနာတော်နဲ့ကြုံတဲ့အခါမှာတရားဓမ္မကိုနာယူတယ်မှတ်သားတယ်လေ့လာတယ်ဆိုတဲ့အခါမှာအပြောတရားနာတာမျိုးမဖြစ်တဲ့အသိဉာဏ်ရဖို့ပဲတရားနာဖို့လိုအပ်တယ်เนาะလောကမှာအိန္ဒိယတာပြင်းလို့တရားဝဲသွားပြီးတရားနာရအောင်လဲဆိုရပုဂ္ဂိုလ်မျိုးကရှိသေးတယ်တရားဝဲကရည်ရရင်ကောင်းတယ်မရည်ရရင်မကောင်းဘူးဆိုတဲ့ပုဂ္ဂိုလ်မျိုးတွေလည်းရှိတယ်အဲ့တော့ဘုရားသာသနာတော်နဲ့ကြုံရမယ်လို့ညရဲရွာထဲမှာလည်းပဲတဝါဝါတမဟာနဲ့ရည်ရရည်အလုံးပေါင်းပါလေတရားဝဲမှာတော့ရည်ရရမရှာနဲ့ဘယ်တရားဝဲဖြစ်ဖြစ်အလေးနဲ့ဆင်ញင်ဆက်စားတတ်ဖို့အသိဉာဏ်ရဖို့ဆိုတာအရေးကြီးတယ်နော်။ရှိစရာကတရားဝဲလာမှတွေ့တာမဟုတ်ပါဘူး။အပြင်မှာအများကြီးတွေ့ပါတယ်။ကိုယ့်ဘာကိုယ်ဂရီထိုးကြီးလည်းရတာနော်။အဲ့တော့တရားဝဲမှာရည်ရဖို့ဆိုတဲ့အတွေ့နဲ့လည်းမလာနဲ့။အိန္ဒိယကပြည့်လို့တရားသွားနာအောင်လေဆိုတာလည်းမလုပ်နဲ့။တရားဝဲလာပြီးတော့တူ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 စကားပြောနေဦးမယ်ဆိုတာလည်းမလုပ်ဘူး။ဒါကြောင့်မို့ညံကျန်တော်တွေကိုတရားဟောသာဓုကံသုဏ္ဏထမနတိကရောထဘာသိတ္တံပြီးဆိုတဲ့စကားနဲ့အမြဲတမ်းသတိပေးတယ်။ဟာတရားဟောမယ်တဲ့။သာဓုကံသုဏ္ဏထနားဆိုင်ပြီးထောင်ရမနတိကရောထနားဆိုင်ရုံနဲ့မကဘူး။တစ်လုံးတစ်ပါးမှမလွတ်အောင်စိတ်ထဲနှလုံးထဲမှာစင်ထားကြလို့ဒီလိုဟောလို့ရှိတယ်ပေါ့နော်အဲ့ဒါလို့လုံးမတရားပွဲကရတဲ့အကျိုးမြတ်ဆိုတာဖြစ်နိုင်တယ်ပေါ့လို့ဆိုရင်တရားပွဲတွေဘယ်နှပွဲသွားသွားဘယ်နှခါနာနာအကျိုးထူးမှာမဟုတ်ဘူးတရားပွဲကအသိဉာဏ်ဆိုတာရအောင်ရှင်းချရအောင်အဲ့ဒီအသိဉာဏ်ဆိုတဲ့အချိန်မှာပဲတမ္မန်သိတဲ့အသိမျိုးတွေကတော့ပေါ်ပါတယ်လောကအရာတွေမှလည်းသိနိုင်တယ်ဘုရားဒီနဲ့မှလည်းသိနိုင်တယ်ဂျာနယ်ရီသဲစာရီဖတ်ရင်လည်းသိနိုင်တယ်အဲ့ဒီသိနိုင်တဲ့ပညာရည်တွေအတွက်တရားဝဲမှာရှာဖို့မလိုဘူးတရားဝဲလာတဲ့အသိဉာဏ်ကပါမယ်လို့ဆိုရင်အဆိုးဆုံးဒုက္ခဆိုတာပါပဲအကောင်းဆုံးချမ်းသာဆိုတာပါပဲဒီနှစ်ခုသိဖို့လိုတော့နောက်တစ်ခုကလူတိုင်းလူတိုင်းကိုယ်ခန္ဓာကိုယ်ကြီးကိုရနိုင်ချာရထားတဲ့ခန္ဓာကိုယ်ရလူတိုင်းလူတိုင်းမမောပြီးတော့ပြေးတတ်တယ်အဲ့ဒီမမောတွေ့တာမှုလေးပျောက်ခင်းအောင်လို့လုပ်ရမမောတွေ့တာမှုလေးခန္ဓာရဲ့ဘဝရဲ့အဖြစ်ကလေးကိုမြင်တတ်ဖို့ချိန်တတ်ဖို့ဆိုတာဘဝကိုမြင်တတ်မှမမျိုးစေ့ဖို့မျိုးစေ့ဆိုတော့ကုသဏ္ဍရောက်မှာဘဝကိုตายရရာလေးကြည့်ပဲမြင်နေလို့ရှိရင်နိဗ္ဗာန်ရဖို့မျိုးစိတ်နန်းကြောင်ဆိုတာမရဘူးဖြစ်မယ်ဘောရမမြတ်စွာဘုရားလက်ထက်မှာလာပြီးတော့จิตတမ်းဝင်ကြွတာရူရောစင်တွေဟာတစ်ချိန်တစ်ခါတော့ဘဝပေါ်မှာညီးဝေးတဲ့စိတ်တွေဖြစ်ပေါ်နေလို့จิตတမ်းဝင်ကြတာအဲ့ဒီညီးဝေးတဲ့စိတ်ကလေးဟာမျိုးစိတ်လေးတစ်ခုပဲအဲ့ဒီမျိုးစိတ်လေးကိုရအောင်ဘုံလိုတဲ့နေစင်းနဲ့အမြပြောစရာအာယုန်တွေများစွာရှိလို့ပြောစရာအာယုန်ထဲမှာမူမူမိမိနေကြရတဲ့အချိန်မှာတရားဓမ္မထဲမှာစိတ်ဝင်စားမှုလေးတစ်ခုရလိုက်တယ်ဆိုရင်နောက်တန်လျာအတွက်အကျိုးထူးနေဥပမာမဲ့ကြည့်အလံကြောင်းတွေဇူလပန္တကမထေရှင်ဇူလမန်ရဲ့အကြောင်းကြားအတိတ်ဘဝတုန်းကသူဘာလုပ်ခဲ့လဲသူသိကြည့်လို့ပြည့်ပြည့်ကုသိုလ်ကောင်းမှုတွေလုပ်တာမှန်တယ်ရှိမယ်သို့တော့သူအကျွတ်တရားရဖို့ရတဲ့အတွက်အထောက်အကူပြုတာလားဘယ်အထောက်အကူပြုတယ်လို့ဆိုတကယ်လို့ကသူကတိုင်းပြည်တစ်ပြည်ရဲ့ဘယင်မင်းဖြစ်ခဲ့တယ်ပေါ့အဲ့ဒီတိုင်းပြည်ရဲ့ဇာတိဥရုကလည်းပူပေါ်ပြမြို့လက်လဲပြီးတော့စစ်စဲကြီးရှုတဲ့အခါမှာဇာတိဥရုပူလို့ဒုက္ခနာကောချွေးတွေထွက်တယ်ချွေးထွက်တာကမိမိမှာပါလာတဲ့ပဝါဖြူလေးနဲ့နှစ်ခုမျက်နှာကိုတုပ်လိုက်တယ်တုပ်ပြီးတော့အဲဒီပဝါလေးကိုသူကြည့်လိုက်တဲ့အခါပဝါလေးကမဲညစ်သွားတာတွေ့ရတယ်တမန်ပုဂ္ဂိုလ်ဆိုရင်ဟာငါမျက်နှာကြီးကြီးရှိပါလားဒီလောက်ပဲတွေ့မှာလေ
ထွေးထုတ်လိုက်တာနဲ့ဖွေးစနေတဲ့ဘွာလေးကမဲသွားသူဘယ်လိုတွေးတော့လို့ဆိုရင်အော်ခန္ဓာကိုယ်ကြီးကိုကြောက်ပြုတ်ပြီးအမတန်ဖြူတဲ့ဘွာလေးတောင်မှမြင်တော့သွားပါလားခန္ဓာကိုယ်ကြီးဟာတန်ရှင်းမှုမရှိပါလားဆိုတဲ့အတွေးလေးဟာညှိဝေးတဲ့အတွေးလေးပဲဖြစ်တယ်နော်ညှိဝေးတဲ့အတွေးစိတ်ပြတ်တဲ့အတွေးလေးဖြစ်တယ်အဲ့ဒီအတွေးလေးချောင်းမို့ရှင်စုလပန်ဘုရားရောက်တဲ့အခါမြတ်စွာဘုရားကဘဝပိုင်းလေးပေးပြီးတော့ကမ္မထာရှုခိုင်းတယ်။လက်ကလေးနဲ့ပုတ်ပြီးရဇောဟရဏံဆိုတဲ့ကမ္မထာကိုကြည့်ပြီးတော့ရဇောဟရဏံဆိုတာယူပုံကိုဖယ်ရှားတဲ့ဘဝလို့အဓိပ္ပာယ်လက်ကဘဝပေါ့အဲ့ဒါလို့ပုတ်ရင်စဉ်းစားနေတဲ့အခါဘဝလေးဟာတဖြည်းဖြည်းပဲပြည်လာတာကိုသူတွေ့တော့အတိတ်တုန်းကလည်းဒီအတွေးလေးတွေးခဲ့ပြီတဲ့အခုဒီဘဝမှာလည်းဒီအတွေးလေးသွားတွေးတယ်ဆိုအတွေးချင်းဟာပေါက်ဆက်ပြီးသွားတဲ့အခါအင်အားဖြစ်သွားပြီးတရားလူတရားချင်းရသွားမြတ်စွာဘုရားကဖြောင့်ပေးလိုက်တယ်အေးအညစ်ကြေးဆိုတာခန္ဓာကိုယ်မှာသာရှိတာမဟုတ်ဘူးမင်းစိတ်ထဲမှာအညစ်ကြေးတွေများရှိတယ်ราคะฤโทสะฤโมหะฤสุราสิทธิ์แท้ก็อัญญิจีเอริอัญญิจีฤก็ปวาพอมาลาပြီးတော့ထင်မှာမဟုတ်ဘူးစိတ်แท้မှာရှိနေတဲ့อัญญิจีฤဟာวิปัตตะญาณอายุเนมันน่ะထင်မှာเอริญาณอายุเนထင်ละတတ်တယ်ลောဘโทสะโมหะဆိုတဲ့ဒီอัญญิจีฤကိုเป่ဖို့เนี่ยจุซาလို့ဒီလိုလမ်းလေးဖြောင်းไปไล่กันเนี่ยยานะဖြစ်သွားပြီဒါကြောင့်ဘုလို့ကိုယ်ဘဝရလာတဲ့အခါဘဝနဲ့ပတ်သက်လာပြီးလို့ရှိရင်အဖြစ်၃မျိုးရှုထောင့်၃မျိုးနဲ့ဘဝကိုရှုမြင်သုံးသပ်ဖို့လိုအပ်တယ်ပေါ့အမှန်တမဲ့မနေတဲ့ကိုရထားတဲ့ဘဝလေးမှာအမှန်တမဲ့မနေဘဲနဲ့တည်တည်ချာချာစဉ်းစားစဉ်းစားကြည့်တရားဆိုဒီမှာအမှန်ကိုတွေ့အောင်စဉ်းစားစဉ်းကျင်ခြင်းပဲဖြစ်တယ်စဉ်းစားစဉ်းကျင်မှုကအဖြစ်တဲ့အမှန်တမ်းမှာအကျိုးရှိတယ်မစင်းစားပဲနေသူလဲလူငါလဲလူသူ့ဘဝငါဘဝသာဝတိပြည်တယ်မပြည်ဘူးဓာရီပဲစဉ်းစားမှာပဲနော်အေးဘဝနဲ့ပတ်သက်ပြီးအချိန်ပိုင်းလေးထားပြီးစဉ်းစားကြည့်ချိန်တာသွားမှစဉ်းစားရမှာမဟုတ်ဘူးအိမ်မှာလည်းစဉ်းစားလို့ရဘယ်နေရာပဲဖြစ်ဖြစ်ခင်းတော်ရင်လည်းစဉ်းစားဘာစဉ်းစားရမလဲလို့ဆိုချက်သုံးချက်စဉ်းစားဘဝမှာตายာစရာခြေနှက်စရာဘာများရှိတယ်စင်နာနော်ဘဝမှာตายရစီရစင်နာဖြစ်နှက်စီရဘာရှိတယ်လဲဆိုတော့အေးစီးပွားရေးတွေဖြစ်အဆင်ပြေတယ်ငွေကြေးတနာတွေအသုံးပြုနိုင်တယ်နေထိုင်ခဲ့နေပြည့်ပြည့်စုံစုံရှိတယ်ဆွေနဲ့မျိုးနဲ့အတိုင်းဝိုင်းနဲ့ဘုံဒီရှိပြီးတော့ဒါလေးတွေနဲ့နေရတာစိတ်ထဲမှာချမ်းသာနေတာအဲ့ဒါဘဝရဲ့ตายရဝင်လို့ခေါ်တယ်နော်လောကလူတွေตายရောက်ပဲဆိုတာအဲ့ဒီကပဲရအနေကြမိသားစုနဲ့တိုက်တိုက်ဝိုင်းဝိုင်းနေတဲ့စီးပွားရေးစင်ပြေတဲ့ဝိจิตနာရှိတဲ့စားနိုင်တော့နိုင်ရှိတဲ့ဘဝကိုအကြောင်းပြုပြီးတော့ဘဝပေါ်မှာจิตနဲ့ဆရာလေးတွေရှောင်းတွေ့ပြန်ဆိုတွေ့တာဒါဖြင့်ဝိจิตနာအဆင်မပြေတဲ့လူရောဘဝပေါ်မှာตายရစရာမတွေ့ဘူးလားဆိုတွေ့တယ်လေသူလည်းရှိတဲ့ဝိจิตလေးနဲ့တော့မယ်စားမယ်ပြောင်းမယ်ပန်းမယ်ဒီချိန်လေးတော့သူ့မှာလည်းရှိတာပဲအဲ့ဒီဘဝနဲ့ရင်းနှီးပြီးတော့ပြောင်းလိုက်ပန်းလိုက်ဝဲရှင်လည်းပွဲသွားချိမယ်ဘုရားဝဲသွားမယ်ကျောင်းဝဲသွားမယ်ပြောင်းဝဲရှင်ဝဲတွေသွားမယ်သွားခြင်းကြောင့်ရရှိလာတဲ့ပျော်ရွှင်မှုလေးကဘဝနဲ့ဆက်ဆက်ပြီးတော့ရတဲ့ပျော်ရွှင်မှုကိုဒီလိုခေါ်တယ်ตายရစရာလေးဘူးဘဝရလာပြီအရင်လေးရတာလေးဆိုရင်အဖို့တွေ့လာတွေ့လာတဲ့အဖို့နဲ့လက်တွဲတယ်ပြောစရာပဲစိတ်ထဲမှာအဲ့ဒါဘဝနဲ့ပတ်သက်တဲ့ပျော်ရွှင်မှုအဲ့ကြောင့်ကြလို့သားတွေသမီးတွေရလာရင်လည်းပျော်စရာလို့ကောင်းပြီသားသမီးမျက်နှာကြည့်ပြီးစိတ်ချမ်းသာမှုတွေရဒါကိုလည်းပဲပျော်စရာဘဝနဲ့ပတ်သက်တဲ့ตายရစရာလို့ပြောဘဝတိုင်းမှာตายရနေကြတဲ့ဆိုတာဓာရီနဲ့ตายရတာပဲလေဒီပြင်ရှိမှာမရှိပါဘူးဒါကဘဝနဲ့ပတ်သက်တဲ့ตายาเสียလို့ဒီလိုပြောတယ်။မြတ်စွာဘုရားကလည်းဘဝနဲ့ပတ်သက်တဲ့ตายาเสียကိုအချင်းပြုတ်ကလေးပဲဟောလို့ဆို။ဘဝကိုအကြောင်းပြုပြီးတော့ဒုက္ခသောမနတ္တကိုချမ်းသာမှုစိတ်ချမ်းသာမှုလေးတွေရတယ်။
Eri ko chanda mu se chanda ku liri ha. Bawa ne patevi taya se a liri ve. Dilo hora. Bawa ne pateche taya se a liri. Dari bawa ma taya se a da shira la anusa. Mahu se pia se a liri bawa ma shira. สิทธิ์เสียอะไรยิงวยเสียอะไรอนุมัจจเสียอะไรบวชมาเนี่ยไม่ใช่เส้นทางจิตอะไรเสียบวชยาทาได้ปกติเอามาเนาะมีบวชมาสิบวัยเสียไม่ดีแล้วเนี่ยสิทธิ์เสียลูกวัยเสียไม่ดีเสียเสียสาวนี่เสียไม่ดีอุเสียเสียแต่วันนี้ดูบางเดือนเสียใจเสียไม่ดีอุสุเลยบวชเนี่ยปฏิเสธเสีย ท่านนี้ได้สิ่งใดสิ่งที่เราบอกว่าทำอย่างผู้สูงเนี่ยจูซาจะเป็นยังไงแต่ช่วยจะรู้กูตัดเด็ดขาดรู้จงการทบทวนตัวรู้มีอยู่สิบอกว่าอย่าทบบอกผู้ชายจ้ะที่นี่ขึ้นมาบอกว่าอย่าทบบอกมันก็ไม่ได้บอกว่ามาสิ่งที่เสียหายเนี่ยจงรู้สิยิ่งไม่ใช่เรื่องดูดีอะมีอยู่สิบมีอยู่สิบเนี่ยบอกว่าทบทวนผู้จูซาจ้ะ เออบอกว่ามาทุกปีเสียก็เราอมดีไม่เสียดีสิ่งนี้ต่างๆนั่นสิสิ่งนี้มันบอกว่ายาทานี้ก็จะช่วยกับพี่อะไรบอกว่ามาโยกันเนี่ยจุดด้วยอะไรกูสิ่งนี้มีอะไรตีส่งนั่นเนี่ยจุดด้วยอะไรสิ่งนี้อะไรเนี่ยจุดด้วยอะไรพี่อันนี้อะไรเนี่ยจุดด้วยอะไรเอ้าบอกว่าเนี่ยปฏิเสธสิ่งนี้เสียดีไหมน้ำส้ม สิ่งเสียอากงตรงนั้นมาเลยจะพี่วีโอเมนลาเจียนะเนี่ยสิ่งเสียอากงเนี่ยจะคุ้มไหมแต่ดูว่าชาวเมืองเราไม่รู้จะมาเลยสุดเลยปุ๊บก็แต่ถ้าเราพยายามมาแบบเชื่อผู้สุดเลยปุ๊บก็สิ่งของสิ่งไหนเนี่ยมาโอ้โหสุดเลยเราไม่เชื่อเนาะมาโอ้โหสุดเลยเราไม่เชื่อแต่จะว่าจะพี่วีโอเมนยี่ยงละยาสอบยาลูกปุ๊บก็มีอยู่แล้วแต่ตัวเสีย อายุยาวนั่นเองค่ะอุ้มยี่ยงบุษนะยาสอบยาเย่ขนาดกูมาปอล่าเขี่ยบ่แต่คราวนั้นยันนี่เชื่อไหมว่ายาสอบยากะอันนั้นเป็นเนื้อจอบีบีหรือสิบเอ็ดเลทไทยนี่เลยค่ะมาสิงห์นี่ที่จอบีกับสิงห์นี่อ่ะเอาคนนี้เนี่ยย่อจานนี่เลยใช่ไหมเช่นนั้นมาที่นี่กันยาสอบยากูจอลีกูนี่เนี่ยปีเด็ดบ่ นอกจากนี้ไปแล้วเอเรื่องยาสอบยาเย่จอลิวจีเลยค่ะยี่ลิลี่อะคาไรลูจินนี่ยิมสิบเลยจอมนะถ้าพยายามกูเนาะแต่มาปุ๊บกูอยากกูขนาดมาหูเย็นละอุลันคาลิเลนเนเนกายน่าเด็ดวอลีคาไรลูบัมบัจิโมคาลิเลนเนเนกายน่าอายีจอมนะสยบมูลิลิวเช่นนั้นนะที่อยู่ใส่มีเด็กค่ะ พยายามเอาเช่าเดียร์ยศอบยาแต่จีนั่นเนาะยีลีรีเลนเนเนตโต้ละเลยคาลีเลนเนเนกายนั่นนั่นสิยศอบยาอันนั้นเขาจะบอกเลยที่สัวยุบมาเลยสระเดียห์ฮะเราเพลินละละละบางอุปสรรคที่จะดีละบางอุปสรรคที่จะดีแล้วก็ดูดีโอเมนตัวเดียสุดาสระเดียห์กันทุกสิ่ง ดูเรื่องสิ่งอะไรดูอยู่ตัวเราไปอยู่ตัวเราลุกอยู่มุ่งอยู่ตัวโอเรสระตัวดูโอลาเราไม่รู้ลุกอยู่ปุ่นก็สงสารเอร่าบริวารีวิโรลุยตัวเราสิโนสระเดียกันลุยตัวเขาบอกว่าเมลีรีหูลุยเด็กขับชุดตัวเราคันนี้มาสักเท่าไหร่สิเดตัวลีรีหูลุยตัวเราตัวเราเปลี่ยนทุกคน ยังสิ่งก็ที่จริงแล้วมันก็ลุยตัวเองไปจากยังสิ่งที่ไม่รู้เลยสุดพิษไปยืนตรงนั้นเลยสระเดียกันลุยตัวเองข้าใกล้เนี่ยสระเดียกันลุยตัวเองเนาะน้ำส้มอ่ะเนี่ยยุ่งเงยด้วยจังมันไม่เป็นไรเพราะอุ้มไม่ยืนตัวเองสุดสระเดียกันลุยตัวเองเองแต่จริงแล้วน้ำส้มที่ส่งตัวไปสุดลุ่มเชิงอ่ะ อารมณ์ขณะกุยอ่ะสมกันเลยอ่ะมาโอเคตีตัวเองเลยแต่เนี่ย
ခန္ဓာကင်းသွားလိုက်တာနဲ့တိုင်နဲ့တုံးရက်တဲ့ပို့ပြီးတော့ဒီခန္ဓာကိုယ်ကြီးကလက်ဆက်မှုမရှိတော့ဘူးတုံးရက်ကကျော်လိုက်တာနဲ့ဖူးရောင်လာတယ်အနတ်တွေထွက်လာတယ်မခံနိုင်တော့ပုံနဲ့တွေထွက်လာပြီးဟောပြင်းနေရတယ်ဘယ်သူမှအိမ်ပေါ်ကြာရေးထားလို့မရဘူးအသက်ကလေးကထိမ့်သိမ့်ဆောင်ဆောင်နေသည့်အတွက်ကြောင့်လူရဲ့ခန္ဓာကိုယ်မှာအပုံနဲ့တွေကရှိနေတော့လည်းပဲတဏ္ဍာလေးလိမ့်လိုက်မိက္ခလေးလိမ့်လိုက်အပွေနန္ဒလေးချေလိုက်နေဆိုဟုတ်နေတာနော်ဟုတ်နေသေးတာသို့တော့ခန္ဓာလူအတ္တဇီဝိတာကလည်းဆောင်းရှောက်မှုမပေးတော့ဘူးအပြင်ကလည်းပဲဆောင်းရှောက်မှုတွေမပေးတော့ဘူးဆိုရင်ဒီခန္ဓာကိုယ်ကြီးကဘာဖြစ်သွားလဲကြီးပြောရှုပြောမကအတ္တမခံနိုင်တော့အောင်ဆုံးသွားလာပြီးတော့နောက်ဆုံးမှာဝေးရမြေကြီးထဲမှာမြုပ်ပြနေရတယ်မိဖုံပြနေရတယ်ဆိုတဲ့အမျိုးသားမျိုးရောအဲ့တော့ခန္ဓာကိုယ်ကြီးရဲ့ထာဝရတည်မြဲမှုမရှိတာဘဝကြီးဟာထာဝရတည်မြဲမှုမရှိဘူးလူပြူရာကနေပုံမင်းသွားတယ်ချမ်းမာရာကနေယောဂရသွားတယ်အသက်ရှင်ရာကနေတည်ဆုံးသွားတယ်ဆိုရင်ဒီလိုပြောင်းလဲမှုတွေဟာဘဝရဲ့ခြေနဲ့ဆရာမကောင်းတဲ့အမျိုးသားကြီးပဲပေါ့ဒါတွေဘသူဖြစ်ချင်တယ်ကိုယ့်ကိုမေ့ကြည့်နာအိုခြင်းသလားနာခြင်းသလားသိခြင်းသလားဘယ်သူမှနာခြင်းမှမဟုတ်ဘူးအိုခြင်းမှမဟုတ်ဘူးသိခြင်းမှမဟုတ်ဘူးဘယ်သူမှဒီဘဝကြီးနဲ့ခွဲခွာသွားခြင်းမှမဟုတ်ဘူးနေလို့ရသလားလို့ဆိုမရအဲ့ဒီမရတဲ့အချက်ဟာဘဝရဲ့စိတ်ကျက်စရာကြီးပဲဘယ်လိုမှကြောင်းဒါဟုတ်သေးသေးချာချာတွေးပြီးတကယ်စိတ်ပြတ်အောင်လုပ်တာဒါတရားအထုတ်တာcontemplation လို့ခေါ်တယ်ဘဝအရေးကိုတည်တည်ချာချာတွေးပြီးတော့အသိဉာဏ်နဲ့အော်ဘဝဆိုတာစိတ်ပြည့်စရာကြီးပါလားအပြစ်တွေများလာပါလားလို့ဒီလိုတွေးနိုင်ရမယ်အဲ့ဒါလိုတွေးခြင်းဟာနောက်ဘဝမှာမဲ့မျိုးစိတ်ဖုံမျိုးစိတ်ရဖို့အတွက်ထောက်ဖို့အများကြီးဖြစ်တယ်ဒီလိုဆိုတာပေါ့နော်ကြရပြီကြည်ဘဝမှာကျင့်တတ်စရာရှိလို့လူတွေကဘဝမှာပြောနေကြတယ်ဘဝမှာစိတ်ပြည့်စရာဖြစ်လို့ရှိလို့ဘဝကြီးကယုံထွက်သွားခြင်းညာလေအဲ့ဒီလိုယုံထွက်သွားခြင်းလေဆိုတော့ထပ်ပေါက်ရောရှိခဲ့လားလို့မေးမယ်ဆိုရင်ရှိတယ်ထပ်ပေါက်ကဘာလို့ဆိုရင်ဘဝကြီးထဲမှာမလွတ်မြောက်နိုင်တာဘာကြောင့်လို့ဆိုလို့ရှိလူတွေဟာဘဝကိုခင်တွဲနေလို့ပဲခင်တွဲတာမှနံပါတ်1ကိုယ်ဘဝကိုခင်တွဲတယ်လူဘဝရလာတာနဲ့တိုင်နဲ့နံပါတ်1ကိုကိုခင်တွေ့တယ်နံပါတ်2အမေဖေကိုခင်တွေ့တယ်နံပါတ်3ညီကိုမောင်နှမတွေကိုခင်တွေ့တယ်နံပါတ်4တခြားခင်တွေ့စရာတွေရှာပြန်ပြီးတော့ခင်တွေ့လာတယ်ပစ္စည်းဥစ္စာတွေခင်တွေ့လာတယ်ဟောဘဝကြီးမှာကြည့်ရလာတဲ့လူကတဖြည်းဖြည်းခင်တွေ့မှုတွေအများများလာလိုက်တာနော်ခင်တွေ့မှုတွေအများများအဲ့ဒီခင်တွေ့မှုတွေဟာဒီဘဝကိုဆက်လက်ရှင်းသန်းနေဖို့အတွက်ဘဝထဲမှာဖြစ်နေဖို့အတွက်ထောက်ပူရဖြစ်နေတယ်။ဒါကြောင့်မလို့ဘဝကလွတ်မြောက်ခြင်းလို့ရှိရင်ကိုယ့်ကိုယ်ကိုခင်တွယ်မှုကိုလည်းဖြတ်တောက်ရမယ်။မိသားစုခင်တွယ်မှုကိုလည်းဖြတ်တောက်ရမယ်။မိဘနှစ်ပါးခင်တွယ်မှုကိုလည်းဖြတ်တောက်ပစ္စည်းဥစ္စာခင်တွယ်မှုကိုလည်းဖြတ်တောက်။ဒါကိုသတ္တရာကပဟာနလို့လဲဆိုပြတာ။ဟောရာဘဝအပေါ်မှာညီးဝေးတဲ့စိတ်နဲ့ဘဝပေါ်မှာတွေ့တာမှုမှန်တဲ့များကိုဖြတ်တော့နိုင်ပြီဆိုရင်ဘဝရဲ့ထပ်ပေါက်ပဲလို့ပြောပြောထပ်ပေါက်ဟာတွေ့တာမှုကိုဖယ်ရှင်းနိုင်မှာထပ်ပေါက်ဆိုတွေ့မယ်ဒီလိုပြောတယ်နော်အေးဒါနဲ့ဟောလို့ဘဝနဲ့ပတ်သက်လာလို့ရှိရင်ခြေနဲ့ဆရာကောင်းတာကတစ်ပိုင်းမခြေနဲ့ဆရာကောင်းတာကတစ်ပိုင်းအဲ့ဒီနှစ်ပိုင်းရှာတွေ့ပြီးတဲ့အခါထပ်ပေါက်ရအောင်ကြိုးစားပြီလို့ဆိုလို့ရှိရင်ဒါလေတွေ့တာမှုကိုဖယ်ရှားဖို့ပဲသာသီတွင်တံမှုကိုဖယ်ရှားမဲ့ဆိုရင်ခြေနှက်စရာတွေကြီးကြီးနေလို့ရှိရင်တွင်တံမှုကိုမဖယ်ရှားနိုင်ဘူးလောကလူတွေကိုကိုစင်စားကြည့်အသက်အရွယ်40 50ရောက်နေတဲ့လူကဘုံဝကြီးပေါ်မှာခြေနှက်လားမခြေနှက်လားကိုယ်ကစင်စားကြည့်ခြေနှက်နေတာနော်တေချာစင်စားကြည့်ကိုယ်ဘဝလေးကိုခြေနှက်ကိုယ်ဘဝကိုမြင့်အောင်ကြိုးစားနေတာစင်ပြေအောင်လုပ်နေကြတာကိုယ်ဘဝကိုခြေနှက်နေတာအသားမဲတဲ့လူကလည်းမဲတဲ့လူခြေနှက်တာပဲဖြူတဲ့လူကလည်းဖြူတာလေးနဲ့ခြေနှက်တာမခြေနှက်တာတောင်မှမရှိဘူးက
ကိုဘွားလေးနဲ့ကိုဘွားလေးနဲ့ကိုဂျင်းနဲ့နေကြအဲ့ဒီဂျင်းနဲ့နေမှုလေးတွေဟာဘဝကယုံထက်နိုင်လို့အတွက်အဲ့တော့ဒီလိုကြည့်တဲ့သာဝရဂျင်းနဲ့နေမယ်ဆိုလို့ရှိရင်တွေ့တာမှုဖယ်နိုင်မှာမလားမဖယ်နိုင်ဘူးအဲ့တော့မဂျင်းနဲ့ဆရာတွေကိုရှာရမယ်အဲ့ဒီမဂျင်းနဲ့ဆရာရှာကြည့်တာကိုပဲဝိပဿနာတရားအထောက်အကူလို့ခေါ်တယ်နော်ရိတ်တာသွားပြီတရားထုတ်တယ်တရားထုတ်တယ်ပြောတယ်မဂျင်းနဲ့ထာတွေရှာအဲအခုကတော့မကျင်တတ်တာရှာတာပါသွားရှာဒီဣဒ္ဓါကအချက်ပြုတ်ညံ့တယ်နော်အစားတော့နဲ့သွားပြီးမကျင်မနှက်တာလေးသွားရှာဒီဣဒ္ဓါကအချက်ပြုတ်ညံ့တယ်ဟိုဣဒ္ဓါကအချက်ပြုတ်ကောင်းတယ်ဒီလိုတွေသွားမရှာနိုင်နဲ့ရှာရမှကိုယ်ခန္ဓာကိုရှာအဲတော့ကိုယ်ခန္ဓာကိုရှာတယ်ဆိုတာငါခန္ဓာကိုယ်ကြီးမှမကျင်တတ်ဆရာလေးဘာတွေလဲလို့ဆိုတော့ခဏပြောတတိယဩလာကမတင်တတ်ရှာပဲခန္ဓာကိုယ်ရဲ့ဒီနာကျင်မှုကြိုက်ခဲမှုတွေဒါတွေလည်းမတင်တတ်ရှာကြာကြာထိုင်ကြည့်ပါခန္ဓာကိုယ်မှာဒုက္ခဝေဒနာဆိုပေါ်လာဒါမတင်တတ်ရှာပဲဒုက္ခဖြစ်တယ်မတင်တတ်ရှာတယ်ဥမင်းလာတယ်မတင်တတ်ရှာတယ်ခန္ဓာကိုယ်မှာယောဂါတွေဖြစ်လာနိုင်တယ်မတင်တတ်ရှာတယ်နေ့စဉ်နဲ့အမျှစားပေးနေရတယ်မတင်တတ်ရှာတယ်ခန္ဓာကိုယ်ကြီးကနေစင်နေပြရှာဝေးနေရတယ်မိမာညာမာလုံးလုံးရတယ်မကျေနပ်ဆရာအဲ့ဒီမကျေနပ်ဆရာတဲ့ပို့ပြီးတော့ထူခဲ့တဲ့မကျေနပ်ဆရာကဘာလို့ပြည်ငြိမ်မှုမရှိတာဘယ်တော့မှမမြဲဘူးကောင်းတာလည်းမမြဲဘူးဆိုးတာလည်းမမြဲဘူးမမြဲပြီနဲ့ထာဝရပြောင်းလဲနေတဲ့သဘောတရားကြီးကချေနပ်ဆရာမကောင်းဘူးအဲ့ဒီထာဝရပြောင်းလဲနေတဲ့သဘောတရားကြီးကဘယ်တော့မှရက်လို့ရဘယ်တော့မှရက်တုံဆိုဘယ်တော့မှမရက်ဘူးရက်လို့မရတော့ဒုက္ခပေးနေတာကိုဒုက္ခလို့ခေါ်တာကိုယ်အလိုအတိုင်းဘာလည်းကူမှမဖြစ်တာဘဝတော့ဖြစ်တယ်လို့ထင်နေနေငယ်တုန်းကနော်ကိုယ်စိတ်ကိုကိုယ်စိတ်သွားရကိုယ်ပါတယ်လို့ထင်နေတဖြည်းဖြည်းကြီးလာတဲ့အခါအင်အားတွေကရော့စိတ်သွားရကိုယ်မပါဘူးကိုယ်မပါတာတွေကတဖြည်းဖြည်းထင်ရှားထင်ရှားလာတယ်နော်နောက်ဆုံးမှာအတဲ့ရဲ့ကြီးလာလို့ရှိရင်ခွန်အားတွေကဆွေးလို့လာတယ်။ထမင်းစားလို့စားလို့တောက်လို့လည်းအဆင်မပြေဘူး။အဆင်မပြေတဲ့အခါကျတော့ဘာသွားဖြစ်တယ်ညာလို့ဆိုဒုငယ်ငယ်တို့ကစားရတာဘာဖြစ်လဲရတာရှိလိုက်တာခုခေတ်ဟာတွေကရတာကိုမရှိဘူး။ခိတ်ကိုသွားဖြစ်တယ်ဘယ်ဟုတ်လဲ။သူ့ရဲ့ရှာကအကောင်းဆုံးကောင်းတော့လား။ဟုတ်နော်။ရှာမကောင်းတာအဲ့ဒီတရားရဲ့ဇီဝိဇီဝပတာရဆိုတာဒီကချုပ်တဲ့လာတယ်။ခန္ဓာကိုယ်ရဲ့ကာယပတာရဆိုတာချုပ်တဲ့လာတယ်။မျက်စိမှာရှိတဲ့သောတပတာရချုပ်တဲ့လာတယ်။နားမှာရှိတဲ့ခန္ဓာဒီခန္ဓာသောတပတာရဆိုတာချုပ်တဲ့လာတယ်။အဲ့ဒီချုပ်တဲ့လာတဲ့အဖြစ်ကြောင့်ဉာဏ်ခွေးတွေကလည်းမရှင်းတော့ဘူး။အတန်တွေကလည်းကပြတ်သားတာမရှိတော့ဘူး။လျာမှာလည်းအရသာခံလို့မကောင်းတော့ဘူးဆိုတာဒါတွေဖြစ်လာနော်အဲ့ဒါဖြစ်လာတာခန္ဓာကိုယ်ရဲ့မတည်မြဲမှုဒီသဘောတရားတွေကိုစဉ်းရင်စဉ်းစားတာဘုပဲဝိပဿနာတရားအထုံးတယ်လို့သူပြောတာအင်းအဲ့ဒါကိုအပြစ်ကိုမြင်လာအောင်ကြည့်နိုင်ဖို့အရေးကြီးတယ်ဒါကြောင့်မို့မြတ်စွာဘုရားကဟောတယ်နတ္ထိခန္ဓာတမဒုက္ခဒီဘဝကလွတ်မြောက်ဖို့ကြိုးစားမယ်ဆိုလို့ရှိရင်ဘာကိုမြင်ရခန္ဓာဒုက္ခကိုရှုမြင်အောင်ကြိုးစားမိပဒနာရှုတယ်ဆိုဘယ်ကိုရှုရမလဲဆိုကိုယ်ခန္ဓာကိုရှုတာကဲခန္ဓာလို့ဆိုလိုက်တာနဲ့တကယ်နဲ့ဘာတွေကိုသွားမြင်ထက်တုံးကိုယ့်ကိုစဉ်းစားကြည့်ခန္ဓာလို့ဆိုတာငါဘာကိုပြောနေတာလို့ဆိုရင်ကြည့်အကျဉ်းချုပ်အပြင်ပြောမယ်ဆိုရင်လူရဲ့တဏ္ဍာမဒီဘော်ဒီလို့ခေါ်တဲ့ယုတ်ခန္ဓာကိုယ်ကြီးရှိတယ်။အဲယုတ်ခန္ဓာကိုယ်ကြီးကကြည့်ဘာတွေနဲ့တော့ဆိုမျက်စိရှိတယ်၊နားရှိတယ်၊နှာခေါင်းရှိတယ်၊လက်ရာရှိတယ်၊ကိုယ်ရှိဟုတ်လား။ဘော်ဒီလို့ခေါ်တဲ့ယုတ်ခန္ဓာကိုယ်ကြီး။အဲ့ဒါတွေတည်းကမြဲတာများတစ်ခုရှိလာလိုက်ရှာကြည့်။မျက်စိဆိုတာလည်းတဖြည်းဖြည်းမုန်းလာတယ်၊နားဆိုတာလည်းတဖြည်းဖြည်းလေးလာတယ်၊နှာခေါင်းဆိုတာလည်းအရင်ကလိုမကောင်းတော့ဘူး။လျာဆိုတာနဲ့အရသာအရင်အားလုံးမကောင်းတော့ဘူးခန္ဓာကိုယ်အထိတွေ့ဆိုတာနဲ့ဒီ sensation တွေကရုပ်လျော့ပြီးတော့လာ sensation ရုပ်လျော့လာတာငယ်ငယ်တုန်းကဆိုခေါင်းကြီးတို့ကိုယ်တွေပြောပြတာဆို
ညမောင်ထဲမှာဘယ်ဖဏ္ဍေထကိုဖဏ္ဍကိုစွတ်လိုက်အံ့ရမယ်နော်ကိုဖဏ္ဍသူဖဏ္ဍပွဲမြင်စရာမလိုဘူးခြေတော့မသိတယ်ကိုဖဏ္ဍသူဖဏ္ဍသိအဲ့တော့ကိုဖဏ္ဍကိုမှန်စီသွားရင်ဘယ်တော့လည်းမှမသိဘူးလားလို့နေတော့သူများကိုပြစ်တင်ပြီးနောက်ကြတော့ကိုကိုယ်တိုင်းကိုအခုခါဆိုရင်တော့ကိုဖဏ္ဍသူဖဏ္ဍသိမသိတော့မျက်စိရဲ့အကူအညီယူရတယ်မျက်စိအကူအညီယူတာတော့သိမသိချင်တော့နောက်ပိုင်းကျဒီလိုဖြစ်လာနော်သက်ကြီးလာလို့ရှိရင်ဆွေရမှုတွေဆိုဖြစ်လာအဲ့တော့ခန္ဓာကိုယ်ကြီးဟာအခုလိုပဲခန္ဓာကိုယ်ကြီးရဲ့တည်မြဲတဲ့အနေထားမရှိဘူးအကျဉ်းချင်းလေးကုသဏ္ဏကိုရုပ်တရားဆိုတာကိုအဘိဓမ္မာမသိဘူးလေသိအောင်ကိုရုပ်တရားဆိုတာလေးကိုวิปัตตนาชุโรมเอဆိုလို့ရှိရုပ်တရားဆိုတာကိုအရင်သိအောင်ကြည့်လိုက်ရုပ်တရားဆိုတာဘာလဲမျက်စိရဲ့နားရဲ့နှာခေါင်းရဲ့လက်ရရဲ့ကိုယ်ရဲ့ဘာလဲဒီငါးခုရုပ်တရားလို့ဒီလိုအကြံပြန်မှတ်ထားရုပ်နဲ့ဆက်ရှိပါမရေဖြတ်တတ်ခြင်းနေပဲစီအခုကိုယ်တဏ္ဏမှာရှိတာကိုရေဖြတ်နော်မျက်စိနားနာလက်ရကိုယ်ငါးခုရှိအဲ့ဒါယုတ်တရားလို့ခေါ်တယ်။ဒါကြောင့်ယုတ်တရားခေါ်တာတော့ဆိုရင်ချင်းချင်းရှာရှာပြောင်းလဲထောက်ပြန်တဲ့သဘောရှိတယ်။အဲ့ဒီယုတ်တရားမှာကြည့်မျက်စိကမြင်ရတာရှိတယ်၊နားကကြားရတာရှိတယ်။မျက်စိကမြင်ရတာအစင်၊နားကကြားရတာအသံ၊နှာခေါင်းနဲ့သိရတာကအနက်၊လျှာနဲ့သိရတာရတာခန္ဓာကိုယ်နဲ့ထိတွေ့ရတာအထိတွေ့ဆိုတာ။ကဲကြည့်လိုက်မယ်ဆိုရင်ခန္ဓာတော်ကမျက်စိနာနာလျှာကိုယ်ဆိုတာကိုပတ္တာယုတ်လို့ခေါ်တယ်။ယုံငါးပါးသိသွားပြီเนาะ။ဘာမှမသိเสียမရှိဘူး။အကြဘူးတဲ့လူလည်းသိလို့ရတယ်။အဘိဓမ္မာမသိဘူးတဲ့လူလည်းသိလို့ရတယ်။ကိုခန္ဓာကိုထောက်ပြီးတော့ကြည့်လိုက်။မျက်စိနာနှာခေါင်းလျှာကိုယ်ဓမ္မကိုမျက်စိမှာသင်္ခါလာတဲ့အချင်းဒါလည်းယုတ်ပဲ။နားထဲကကြားလာတဲ့အသံနှာခေါင်းထဲမှာပေါ်လာတဲ့အနက်တရားနဲ့သိရတဲ့အရသာခန္ဓာကိုယ်နဲ့ထိတွေ့ရတာအထိတွေ့အပေါင်းလိုက်ရင်10ခုဖြစ်နေအဲ့ဒီ10ခုထဲမှာထပ်ကြည့်လိုက်ခန္ဓာကိုယ်နဲ့ထိတွေ့ရတယ်ဆိုတဲ့အခါမှာကိုယ်ကိုယ်နဲ့တွေ့စမ်းကြည့်ထိတွေ့တဲ့အခါစမ်းကြည့်လိုက်ပေါ့ကိုယ်ကိုယ်စမ်းကြည့်ကြည့်ပြင်မဲ့ကပစ္စည်းဝတ္ထုတခုဘာတွေ့လို့ဆိုပျော့ရမှာလားတွေ့အဲ့ဒါကပထဝီနော်ဘာမှဟိုတခြားရှာပြမလို့ပထဝီပူရာအေးရတွေ့လို့ရှိရင်တေသောလှုပ်ရှားတယ်တွန့်ကန်တယ်ဘောလုံးလေးစမ်းပြီးနှိပ်ကြည့်လိုက်တော့ပြတ်တွန်းတယ်ဟောတွန့်နာကန်နာတွေ့တယ်ကိုယ်လေးလေးထိသွားတယ်ထိပါမှန်သိလိုက်တယ်ဟောပထဝီရဲ့တေသောရဲ့ဝါယောရဲ့စာလုံးပြောတော့နော်အဲ့ဒီသဘုကိုအထီးတွေ့လို့ခေါ်တယ်။အဲ့တော့အထီးတွေ့ဆိုတော့ရုပ်ပေါင်းဘယ်နှခုကိုသိလိုက်လို့ဆို12ခုသိပါ။ဟုတ်ကဲ့လား။မျက်စိနာနာတရားကိုကနာခုအစဲအတန်အနတ်အရာတာက၄ခု၉ခု။အဲ့ထဲပဲပထဝီအာဝတိသောဝါရောဖြဲလိုက်12ခု။ဟုတ်။ရုပ်12ခုသိသွားပြီ။28ခုလုံးမသိချင်နေပါစေ။နော်ဒီထဲမှာစမ်းသပ်လို့လည်းမရတဲ့ရုပ်တစ်ခုကဘာလို့ဆိုလဲအရေးသဘောရေးဆိုတာအာဘောမဟုတ်ဘူးအာဘောဆိုဒီမှာစုစည်းတဲ့သဘောနဲ့ယူစည်းတဲ့သဘောယူစည်းတယ်ဆိုတာကြည့်ပေါ့မျက်ရည်ထွက်လာလို့ရှင်လည်းစီးဆင်းသွားတယ်တွေးဆိုတာလည်းစီးဆင်းသွားတာပဲသွေးဆိုတာလည်းစီးဆင်းသွားတယ်အဲ့ဒီအရေးပြောစီးဆင်းတဲ့သဘောအာဘောဒါဖြင့်အဲ့ဒီအရေးတွေကအာဘောလားလို့ဆိုအာဘောမဟုတ်ဘူးမယုံရင်ရေကင်ကြည့်ပါလားရေကင်ကြည့်တဲ့သူကဘယ်လိုပြောမလဲရေဟာပျော့ပျော့ကလေးလို့ဒီလိုပြောမှာပဲပူရင်ပူတယ်လို့ပြောမှာပဲအေးရင်အေးလို့ပြောမှာပဲလှုပ်ရင်လှုပ်တယ်လို့ပြောလို့ရနော်အရေးပြောတဲ့သဘောဆိုတာစိတ်နဲ့လားသိရဒါကြောင့်မလို့ဖြည့်တွေ့စမ်းသပ်တဲ့အထက်မှာအာဘောမပါဘူးအဲဒီမှာပထဝီတေဇောဝါယောဆိုပြောတဲ့အရင်ပြောတဲ့သဘောသုံးဖို့စူးစီးတဲ့သဘောဆိုတာကြည့်အလုံး
ပေါင်မုံဆိုတာတွေ့ဘူးနေကြတာညမပြေပေါင်မုံကမုံမဖုတ်ခင်ကဘာနေလဲလို့ဆိုဂျုံမုံလေးတွေပဲနော်အမုံလေးတွေတစ်ခုစီတစ်ခုစီဖြစ်နေအမုံလေးတွေအဲ့ဒီအမုံလေးတွေကိုရေထည့်ပြီးတော့လုံလိုက်တဲ့အခါကျတော့အတုံးခဲဖြစ်သွားအဲ့ဒါဘယ်သူကနေပြီးတော့အတုံးခဲလုပ်ပေးတာလို့ဆိုအဘွားလုပ်ပြီးတာ။ဟောဒါကစူးစီးတဲ့သဘောခေါ့။ကိုယ်ခန္ဓာကိုယ်လည်းကိုကြည့်။မျက်နှာကိုကြည့်လိုက်ရင်မျက်နှာဒီပုံစံပေါ်နေအောင်သူကစူးစီးပေးထားတာလို့ဆိုအဘွားစူးစီးပေးတာ။လက်ကလည်းလက်တရံပေါ်နေအောင်ခြေထောက်ကလည်းခြေထောက်တရံပေါ်နေအောင်နှာခေါင်းနှာခေါင်းတရံပေါ်နေအောင်ဘယ်သူကစူးစီးပေးထားတာလို့ဆိုအဘွားစူးစီးပေးတာ။အကယ်၍မစူးစီးဘူးဆိုရင်အမုတ်ကလေးတွေပဲနော်မြေကြီးမှာလည်းပဲကြီးလိုက်တွေ့ချောင်းနေပြီဆိုရင်အမုတ်နေပဲလေမြေပုံတွေပုံတွေတွေ့နေမိုးရလိုက်ပြီဆိုရင်စူးစီးလိုက်တယ်အတုံးခဲဖြစ်သွားတယ်ဒီတော့အဲ့တော့မျက်စိနာနာမရာကိုပြီးတော့အစဲအတန်အနတ်အရတာအထီးတွေးဆိုတဲ့ပထဝီအာဘောပထဝီတေဇောဝါယောရဲ့စုစည်းပြီးတဲ့အာဘောရဲ့ပေါင်းလိုက်တော့ရုပ်ပေါင်း33ခုပေးရအဲ့33ခုကမ္မဇယုတ်ဒီကံကြောင့်ဖြစ်တဲ့ယုတ်ဒီမပြတ်မစီအောင်ထိတိဆောက်ရှောက်တာအသက်လို့ခေါ်တဲ့စီဝိတာအမျိုးသမီးမှာရှိတဲ့အခြေအနေကတစ်ခုအမျိုးသားမှာရှိတဲ့အခြေအနေကတစ်ခုအဲ့ဒီအခြေအနေတစ်ခုထည့်လိုက်73နဲ့ကိုဇီဝိတထက်74နော်အဲ့ဒီမဲ့အမျိုးသမီးအခြေအနေတစ်ခုထက်75အမျိုးသားအခြေအနေတစ်ခုထက်76ဟောရုပ်တည်ဖြစ်လာဖို့ပြောပြတာနော်နောက်ထဲမှာစိတ်တည်းရဲ့တရားလို့ဆိုရင်နှလုံးသားစိတ်တည်းရဲ့မိယာဘုံတော့ဖြစ်ဖြစ်နှလုံးပဲဖြစ်ဖြစ်စိတ်တည်းဖြစ်တဲ့မိယာလို့ဆိုတာထည့်လိုက်ခရိယအဲ့ဒီမဲ့အာဟာရလူရဲ့ခန္ဓာကိုယ်ထဲမှာအာဟာရဆိုတဲ့ရုပ်ရှိတယ်။အဲ့ဒါပေါင်းလိုက်တဲ့အခါကျ18ခုခုတည်း။အဲ့ဒါကိုရူပခန္ဓာလို့ခေါ်တယ်။နော်။ဒီရူပခန္ဓာမှာတဘာဝကိုကြည့်မယ်ဆိုရင်18ခုစုစည်းထားတယ်။အဲ့ဒီ18ခုစုစည်းထားတာကိုပုံစံပေါ်လိုက်တဲ့အခါကျတော့ဘယ်လိုဖြစ်လဲ။မျက်လုံးနဲ့နားနဲ့နှာခေါင်းနဲ့လျှာနဲ့ကိုယ်ခန္ဓာတခါပြောမယ်ဆိုရင်ဒါကခေါင်းဒါကလက်ဒါကခြေဒါကဝမ်းပိုက်နဲ့ဟောပုံတရံဒီအမျိုးမျိုးနဲ့ခေါ်နေတကယ်ကတော့အဲ့ဒါကိုရူပခန္ဓာလို့ခေါ်တယ်ဒါဖြင့်အဲ့ဒီရူပခန္ဓာဆိုတာကြီးကိုစဉ်းစားကြည့်လိုက်စမ်းတဖြည်းဖြည်းအိုးနေတာဘယ်သူလဲတဖြည်းဖြည်းပြက်နေတာဘယ်သူလဲသူတို့ပဲလေကိုမျက်စိလေးငါးမျက်စိဆိုပြီးတော့ငါးမျက်စိထာဝရချီးနေစေရမယ်လို့ဘယ်သူအမိန်ပေးလို့ရဘေးလို့မရဘူးဟောဖြစ်လာပြီးမပြည့်ရဘူးလို့ဘယ်သူဆန္ဒရှိတဲ့အတိုင်းဖြစ်မဖြစ်ဘူးတဖြည်းဖြည်းရင်းရော်ပြီးတော့သွားပါပြီနောက်ဆုံးမှာမျက်စိကမှဒုက္ခပေးလို့ယောဂဖြစ်တယ်မျက်စိနာတယ်ကျိန်းတယ်ဆက်တယ်မှုန်တယ်ဟောနားကရောနားကိုက်တယ်နှာခေါင်းကလည်းနားတယ်လျှာကလည်းနားတယ်ဟောဖြစ်လာတယ်လေအကုန်လုံးခန္ဓာကိုယ်ကြီးကလည်းနားတယ်အိုရဲရင်နဲ့နားရဲကြိုက်တယ်ခဲတယ်ဆိုရင်ခန္ဓာကိုယ်ဒီလိုမှရှိတာအဲဒီလိုဒုက္ခတွေဖြစ်လာတဲ့သဘောမှာပဲဘယ်မှာဖြစ်တာလို့ဆိုဒီယုတ်ခန္ဓာကိုယ်မှာဖြစ်နေတာအဲ့တော့ဒီယုတ်ခန္ဓာကိုယ်ကြီးကခြေနှက်ဆရာကြီးလားလေခြေနှက်ဆရာမရှိဘူးအခုလောကမှာရှိနေတဲ့ယောဂဝေဒနာတွေဟုသမျှဘယ်မှာဖြစ်တာလို့လို့ဒီခန္ဓာကိုယ်ကယုတ်မှာပဲဖြစ်နေတာလေဆရာမတွေဆေးကန်းနေဆေးရုံကြီးတွေဆောက်လို့ဘယ်တော့မှမဆုံးနိုင်ဘူးဈေးဝါးတွေကုလို့ဈေးဝါးတွေထုတ်လို့ဘယ်တော့မှမဆုံးနိုင်ဘူးဘာကိုကုနေရတာလဲဒီရုပ်ကိုအဲ့တော့ဒီရုပ်ခန္ဓာကိုကြီးကလောကမှာအဆိုးဝါးဆုံးဆင်းရဲဒုက္ခကြီးပဲအဆိုးဆုံးဆင်းရဲဆိုဒီရုပ်ခန္ဓာကိုကြီးပြောနေတာဒီခန္ဓာကိုကြီးပြောနေတာဘယ်သူမှယောဂဝေဒနာမဖြစ်ချင်လို့မရဖြစ်လာဘယ်သူမှမပူချင်လို့မရဘယ်သူမှမသိချင်လို့မရဘူးဒါကြောင့်မို့မြတ်စွာဘုရားကဘယ်လိုဟောတော့နတ္ထိခန္ဓာတမဒုက္ခခန္ဓာတမခန္ဓာနဲ့တူတဲ့ဒုက္ခဆင်းရဲဆိုတာနတ္ထိရှိဆိုတော့
ခန္ဓာဒုက္ခဟာအစိုးဆုံးပဲလို့ပြောတယ်ပေါ့နော်သို့တော်လူတွေကအစိုးဆုံးဒုက္ခဘာလို့သွားတွေ့တယ်လဲအေးစိဝါရေးစိဝါကြီးဘူးအဲ့ဆာမရှိဘူးစားစရာမရှိဘူးဒါဟုတ်ဒုက္ခလို့ပဲတွေ့တယ်လေပါသမီတွေမလိမ္မာဘူးဒါဟုတ်ဒုက္ခလို့တွေ့တယ်အဲ့ဒါပဲဒုက္ခလို့တွေ့တယ်ခန္ဓာကိုယ်ကြီးကပေးတဲ့ဒုက္ခဟုတ်ဒုက္ခလို့သိလို့တွေ့ကြတယ်အဲ့တော့ ဒါဟုတ်လမ်းဖြောင့်ပေးရဒီဒုက္ခတွေကသူ့ကြောင့်ဖြစ်နေတာလေဒါသမီးပြောမတော်တဲ့ဒုက္ခသူ့ကြောင့်ဖြစ်တာလေစိပွားရေးဆင်းမပြေတဲ့ဒုက္ခဘာသူရှိနေလို့လဲခန္ဓာရှိနေလို့ဖြစ်တာကြည့်ပဲဟုတ်ခန္ဓာမရှိဘူးဆိုရင်ဒီဒုက္ခတွေဘာမှမသိတော့ဘူးနော်အေးဒါကြောင့်မို့မြတ်စွာဘုရားကခန္ဓာတမခန္ဓာနဲ့တူတဲ့ဒုက္ခဆင်းရဲဒုက္ခဆိုတာလက်ထိလောကမှာမရှိဘူးအစိုးဆုံးဒုက္ခကခန္
ပြောတယ်။ကဲနန္ဒရားနဲ့ပတ္တရာလေးတွေကြည့်။လူတွေမှာအသိစိတ်ဆိုတာရှိတယ်။အသိစိတ်ရှိတယ်။အသိစိတ်ရှိတဲ့အခါမှာပြောစရာရှိရင်တော့ပြောနေ။ဒါပေမဲ့အဲ့ဒီပြောစရာမှာထာဝရရလားဆိုမရဘူး။နော်ပြောစရာဆိုတာလေတခဏစိတ်ချင်းပဲပြောတယ်ဆိုတာတစ်သလုံးပြောနေတာမဟုတ်ဘူးတခဏပြော။ပြောတာဆိုတာလေအာယုန်လေးနဲ့တွေ့တဲ့အချင်းပြော။တခါစိတ်ညစ်စရာတွေ့တဲ့အခါစိတ်ကညစ်တော့တယ်။အဲ့ဒီစိတ်ညစ်မှုကရောထာဝရလားလို့ဆိုမဟုတ်ဘူးခဏပဲ။စိတ်ရဲ့ခံစားမှုတွေရတယ်လေ။တည်မြဲတာမဟုတ်ဘူးတဲ့။လောကလူတွေကစိတ်ညစ်စရာရှိရင်ငိုလိုက်ကြ၊ပျော်စရာနဲ့တွေ့ရင်ကြီးလိုက်ကြနဲ့ဒီပုံစံနဲ့ပဲတွားနေကြတာပဲမဟုတ်လား။တစ်သက်လုံးကြီးလိုက်မောလိုက်ငိုလိုက်နဲ့ဒီလိုဒီလူတွေရဲ့စိတ်ခံစားမှုတွေကပေရာမမတည်မြဲဘူးကောင်းတဲ့ခံစားမှုရှိတယ်လို့မကောင်းတဲ့ခံစားမှုတွေနဲ့တည်လို့သွားတယ်ကြာကြာထိုင်လိုက်ပြီဆိုလို့ရှိရင်ခန္ဓာကိုယ်ရဲ့နာရာကိုစိတ်ကမခံနိုင်လာဘူးဟောဒုက္ခဝေဒနာဖြစ်တယ်နော်မိုက်တာတယ်ဒုက္ခဝေဒနာဖြစ်တယ်ခေါင်းခိုက်တယ်ဒုက္ခဝေဒနာပြီးပေါ်လာပေါ်လာရင်စိတ်ကခံစားမှုတွေရမှာဒုက္ခရောက်ရုပ်ဒုက္ခဖြစ်တာနဲ့စိတ်ကလည်းဒုက္ခနိုင်ဖြစ်နေတာပဲစိတ်လေးကမြဲကြလားဆိုဘယ်ပြင်းမှာခုတရားဝဲလာတဲ့စိတ်ကလေးတောင်အိမ်ဘယ်နှခေါက်ပြန်မှမမသိတာနော်မမြဲဘူးသွားနေတာသွားတယ်ဖြစ်လိုက်ပြန်လိုက်ဖြစ်လိုက်ပြန်လိုက်နေအဲ့ဒါလို့စိတ်လေးကလည်းတည်ငြိမ်နေတယ်ကြာမဟုတ်ဘူးမြဲတယ်ရေရှားပြောင်းလဲနေတာဖြစ်တယ်ဒါကြောင့်မို့လူရဲ့အစိတ်ဟာလည်းပဲသာဝရယက်တိထားလို့မရသေးဘူးအတွက်ကြောင့်ဒုက္ခပဲဒါကိုဝိညာဉ်နဲ့ခန္ဓာလို့ခေါ်တာခန္ဓာရာကြတော့ဝိရဏခန္ဓာလို့ခေါ်တယ်။မှတ်သားရာကြတော့သင်္ကြန်ခန္ဓာလို့ခေါ်တယ်။မှတ်သားရာကရောမြဲသလားမမြဲဘူး။ခဏခဏငါတိတာထားတာပါမှတ်တာနေမေ့ကုန်တယ်လေ။မေ့တော့ငါတိတာထားတာပဲရောက်သွားတော့ပိုထင်းဒီထင်းရှောက်ထင်းနော်။သင်ညာတွေကလည်းမေ့တယ်။သင်္ခါရဆိုရင်ဒေါသတွေဖြစ်လိုက်ဒေါသတွေဖြစ်လိုက်မောဟတွေဖြစ်လိုက်နဲ့လူစိတ်ထဲမှာနေစင်တဲ့ညာအသိစိတ်ထဲမှာလည်းပဲအကုသိုလ်တွေဖြစ်လိုက်ကြနော်လောဘတွေဖြစ်လိုက်ကြဒေါသတွေဖြစ်လိုက်ကြမာမာနတွေဖြစ်လိုက်ကြကိုယ်ရဲ့သားသွားရင်မနာလိုစိတ်တွေဖြစ်လိုက်ကြကိုကြီးပွားနေတာကိုလိုက်ပြီးလာမှာကိုမလိုလားတဲ့အိတ်သာမစ္စရိယစိတ်တွေဖြစ်လိုက်ကြနဲ့လူလောကမှာကြီးပဲဆိုလို့ရှိရင်စိတ်ထဲမှာလည်းအငြိစိတ်တွေတွောင်းမို့ပြီးတော့စိတ်ဟာလည်းတည်ငြိမ်မှုမရှိဘူးဆိုတာမှတ်ထည့်စမ်းအဲ့ဒီလိုစိတ်ကမတည်ငြိမ်သည့်အတွက်ကြောင့်ဘာဖြစ်လဲဒုက္ခတွေပဲဒုက္ခတွေဖြစ်ဒါကြောင့်မို့ပေါင်းလိုက်တဲ့အခါကျတော့ခုနပြောတဲ့မျက်စိနန္တလျာကိုဝါစားလေရူပခန္ဓာရဲ့ခန္ဓာမှုဆိုတဲ့ဝေဒနာခန္ဓာရဲ့ပတ္တမှုဆိုတဲ့သိဉ္ဇခန္ဓာလောဘဒေါသမောဟစားတဲ့စိတ်ရဲ့နှုတ်ရှားမှုလို့ဆိုတဲ့သင်္ခါရခန္ဓာတွေရဲ့အတိစိတ်ဆိုတဲ့ဝိညာဉ်ရဲ့ခန္ဓာအဲဒီခန္ဓာကားမှကလွယ်လို့တို့မှမရှိတဲ့သဘောဖြစ်ကိုယ်မှရှိတာဒါပဲအေးထင်ကောင်းထင်မဲ့မရှိတယ်တိုင်ရှိတယ်အိမ်ရှိတယ်ကားရှိတယ်ဝေကြီးတွေရှိတယ်သားတွေသမီးတွေရှိတယ်ဒီလိုပြောချင်ပြောလေနော်အဲ့ဒါတကယ်ကိုယ်တန်တာမှရှိတဲ့အရာတွေမဟုတ်ဘူးတည်တဲ့ခါကျတော့ယူသွားလို့ရတခုမှယူသွားလို့မရတည်ရင်အကုန်ထားခဲ့ကြည့်လေဒီနောက်မှာသီရိပစ္ဆယတို့ဟုတ်ရှင်နာဟိုတရင်တောင်တန်းကယုံလွတ်ကျွန်းလို့ဆိုတာဒ
ီနေရာမှာပထမဆုံးဒီပြုမင်းတွေကစပြီးတိုင်းပြည်တည်ထောင်လာကြတယ်။နောက်ဆုံးမှာဒီသီရိပစ္ဆယနိုင်ငံအဲ့ဒီကနေပြီးတော့အရိပတနာပကံပြည်ကြီးကိုအလောထာမင်းထီအောင်မင်းဆက်ပေါင်းမြောင်များစွာတည်ဆောက်ရှိကြပေးမှာမရှိတော့နော်။ဘာတစ်ခုယူသားနိုင်ဘူး။ယူနောက်မှုတွေပိုင်နေကြပြီလေ။အခုနောက်လူတွေကရောထာဝရပိုင်နာလားဘယ်ဟုတ်သိပ်မကြခင်ဒါတွေထားပြီးသွားကြအောင်မနောက်လူတွေကပိုင်ကြအောင်မှမယ်လေအဲ့လိုသဘာဝတရားကြီးဟာပိုင်ရှင်တွေပြောင်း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 ပြီးတော့အရာခသိန်းကထာဝရပြောင်းလဲနေတဲ့အရာကြီးတစ်ခုနဲ့ကြုံတွေ့ပြီးတော့နေကြတယ်အဲ့ဒါကြောင့်မလို့လူတွေရဲ့ဘုန်းကြီးတို့ရဲ့ညှထားတဲ့ဘဝတစ်ခုတည်မြဲမှုတည်ငြိမ်မှုမရှိဘူးရထားတဲ့ခန္ဓာကိုယ်ကြီးကလည်းမာရခုမှတောကြောင့်ရသော်ပြားကလောကမှာဖြစ်တဲ့များဒုက္ခတွေဟာခန္ဓာနဲ့ပတ်သက်ပြီးဖြစ်တာဖြစ်တော့ကြောင့်နတ္ထိခန္ဓာတမဒုက္ခခန္ဓာနဲ့တူတဲ့ဒုက္ခဆိုတာလောကမှာမရှိဘူးဆိုတော့ခန္ဓာဒုက္ခဟာအဆိုးဆုံးဒုက္ခပဲဒီလိုပြောတာနော်အဲ့ဒါလေးနဲ့စဉ်းဉဏ်စီစဉ်းဉဏ်စဉ်းစားကြည့်နေမယ်ဆိုရင်ဒါcontemplation လို့ခေါ်တယ်တတိနဲ့ပညာနဲ့ဆင်ញံသုံးသပ်မှုလို့ခေါ်တယ်အတိညာနဲ့ဆင်ញံသုံးသပ်မှုအဲ့ဒီဆင်ញံသုံးသပ်မှုကိုဝိပဿနာလို့ပဲခေါ်တယ်နော်ဝိပဿနာဉာဏ်ဆိုတာအဲ့ဒါလို့အမှန်ကန်သိအောင်ဆင်ញံသုံးသပ်ပြီးရောဒီလိုဆင်ញံသုံးသပ်ကြည့်ရင်ဘာဖြစ်လာလို့ဆိုဘဝကြီးပုံမှာညှိမ့်ဝေးလာတဲ့စိတ်ပေါ်လာနော်ညီဝေးလာတဲ့စိတ်ပေါ်ခြင်းဟာဘာလို့တွေ့တာမှုကိုချိုးနှိမ်နေမှဖြစ်တယ်။တွဲနေတဲ့များကာလပတ်လုံးလူကမဆုံးသင့်ဘူး။မတွေ့တော့ဘူးဆိုရင်ဆုံးသင့်တယ်။တွေ့တာမှုလက်မလွတ်သေးတဲ့များလူဟာစိုးကြိမ်ထားအောင်ပါပဲ။အေးအပြစ်မြင်လာလို့သဘာဝအစစ်အမှန်ကိုသိလာလို့ဆုံးလွတ်လိုက်ပြီးဆိုတဲ့အခါကျတွေ့တာမှုရရောပြတမှုရောသွားတာ ਨੇ ဒီပိုင်း ਨੇ ဒါနဲ့ပတ်သက်ပြီးတောကဆိုမလာတော့ဘူးတောကမလာလို့ရှင်ဘာဖြစ်လဲငြိမ်းချမ်းသွားတာပဲပကံဣရိယာမမြေတစ်ခွက်ပိုင်တယ်ဆိုပါလို့နော်မြေတစ်ခွက်ပိုင်ထားတဲ့မြေခွက်ကလေးဈေးကောင်းကောင်းရဖို့မျှော်လင့်နေဦးမှာပဲနော်ရှောင်းချပြီးသွားလို့ရှင်အဲ့ဒီမြေခွက်ပေါ်မှာတွေ့တမှုရှိသေးလားမရှိတော့ပဲသွားတွေ့လို့ပတ်စံမသွားတွေ့အဲ့ချမြေပေါ်တွေ့တဲ့အတွေ့အပတ်စံကြောင်းတွေ့တာပဲလေလူတွေကတစ်ခုပြီးရင်တစ်ခုပြီးတစ်ခုကြောင်းတွေ့တယ်အနာထာမင်းကြီးတို့ဘုံကဆုံးလွတ်သွားတယ်ငိုတော့ကမြန်မာနိုင်ငံကြီးကိုအုပ်ချုပ်ပြီးတိုင်းတစ်ပြည်လုံးဒီနိုင်ငံလေးဖြစ်သွားအောင်မြန်မာပထမမြန်မာနိုင်ငံတော်ကြီးကိုတည်ထောင်နေတဲ့အချိန်သူတွေ့တာကသူ့ဘုံကမြန်မာနိုင်ငံကြီးတစ်ခုလုံးသူချုပ်ကန်ပြီးတော့တီထောင်သွားအခုမြန်မာထဲမှာလူမျိုးလူတယောက်ပြန်ဖြစ်နေရင်လည်းသူကတွဲနေဦးမှာအဲဗမာပြည်ထဲမှာသူမရှိတော့ဘူးတခြားနေရာရောက်နေသူတွဲမှာနတ်ပြည်ရောက်နေတယ်ဆိုရင်လည်းသူ့ရဲ့ဘုံကဘုံမိမ့်မှန်နေတွဲမှာလေတခြားဘုံကရောက်သွားလို့ရှိရင်လည်းတခြားအခြေအနေတွေကိုသူတွဲနေဦးမှာဒီလိုဆိုလိုတာပေါ့နော်ထားခဲ့ရပြီဘလောက်ပဲအာနာတွေကြီးကြီးရလို့ကြီးထားခဲ့ပြီထားပြီးတော့သွားခန္ဓာကိုရှိနေတဲ့အချိန်တုန်းကလည်းဒုက္ခရောက်တာပဲလေသူအလုံးရွေနဲ့ကြောက်ရမလားအနောဓာမင်းကြီးကလို့သိနိုင်ရဆိုင်ကြွက်ခတ်လို့ဆိုတာမဟုတ်လားအဲ့တော့ခန္ဓာရှိနေပြီအတွက်ကြောင့်နောက်ဆုံးကတော့တေဝဲဝင်ရတာကြီးတယ်ဒီလိုလေးကြီးတေဝဲဝင်ဒါကြောင့်မို့ရသော်နတ္ထိခန္ဓာတမဒုက္ခခန္ဓာနဲ့တူတယ်အစိုးဆုံးဒုက္ခဆိုမရှိဘူးခန္ဓာအဆုံးဆုံးဒုက္ခပဲဒီလိုဟောတာနော်အဲ့ဒါကိုအလေးနဲ့ထားပြီးစဉ်းကျင်စဉ်းစားကြည့်ခန္ဓာပေါ်မှာညှိဝေးတဲ့စိတ်ကလေးတည်ငင်ကတခဏလေးပဲဖြစ်ဖြစ်ဖြစ်တာလေးကမက်မျိုးစိတ်ဖိုမျိုးစိတ်အတွက်ထောက်ဖြစ်သွားတယ်ဘုရားဖရာနဲ့တွေ့လို့ဖရာတရားဟောရင်ကျွတ်တမ်းဝင်မှုအခြေအနေရလို့မဟုတ်ဆိုရင်မကျွတ်နိုင်ဘူးမကျွတ်နိုင်ဘူးဒါတော့ညီဝေးတဲ့စိတ်လေးမှမပါဘူးဆိုလို့ရှိရင်ပြောနေဦးမှာပဲအဲကောင်းပြီအစင်းဆုံးဒုက္ခဆိုတာအဆိုးဆုံးဒုက္ခဆိုတာခန္ဓာငါးပါးကိုပြောတာခန္ဓာငါးပါးဟာအဆိုးတယ်။တမအားဖြင့်ကြည်ဦး
မဆိုးဘူးလားဆိုဆိုးတယ်ခန္ဓာရသတိပဲကြောင့်ညအဲ့ရတယ်မနဲ့အဲ့ရထားတာနဲ့ဒီတိုင်းနဲ့ဒက်တာတည့်ရတယ်သွားတိုက်ရဩအာယုမနဲ့စာစားပြရပြီးတော့နေစာစားပြီးတော့ခီးလိမ်ပြင်စင်အဝတ်စားတွေဝတ်ရတယ်သူ့လုပ်တယ်ကြည့်တဲ့အကုန်လုံးလိုက်လို့တာဒီရသူ့လုပ်တယ်ကြည့်တဲ့လိုက်နောက်တည့်ရဲ့အိယာဝင်ဒီထီအောင်သူ့အတွက်လုပ်ပြီအဲ့တော့သူ့တက်လုပ်ပြီလို့ကိုယ်ကိုညာသလားလို့ဘယ်ညာမှာလို့ဒီလိုလုပ်ပြီးနေတဲ့ကြားထဲကနာစီလာတာနဲ့ခေါင်းကိုက်ရတာနဲ့ခါနာတာနဲ့ဘိုက်နာတာနဲ့ဟောဖြစ်လာသူကမညာဘူးဒီအဲ့ဒါကြောင့်ဟောရသော်ပြားကဟောတာနတ္ထိခန္ဓာတမံဒုက္ခကောင်းပြီအဆိုးဆုံးဒုက္ခဆိုတာခန္ဓာရဲ့ဒါဖြင့်အကောင်းဆုံးချမ်းသာဆိုတာကတော့ဘာလဲဒါတော့ဆိုရိပ်ပြီးသွားတယ်နော်အကောင်းဆုံးချမ်းသာဆိုတာအဆိုးဆုံးဒုက္ခမရှိတာဟာအကောင်းဆုံးချမ်းသာတယ်ခန္ဓာကိုမရှိတော့ဘူးဆိုလို့ရှိရင်ခုနပြောတဲ့ဒုက္ခတွေကုန်သွားပြီလို့ခန္ဓာကိုရှိနေတဲ့မြတ်အခုပြောတဲ့ပြဿနာတွေ problem တွေရှိနေခန္ဓာမရှိတော့ဘူးဆိုတာနဲ့ဒီပြဿနာတွေကုန်ရှင်းသွားဒါကြောင့်မြတ်စွာဘုရားကရှင်းရှင်းလေးဟောတာနတ္တိတန်တိပရံဒုက္ခတန်တိပရံခန္ဓာရဲ့ငြိမ်းသောမှုလို့ဆိုတဲ့ဒုက္ခချမ်းသာတာတဲ့တန်တိပရံအေမှုငြိမ်းအေမှုတွေအလွန်ကဲရှိတယ်တန်တိပရံငြိမ်းအေမှုတွေတာလွန်နဲ့ဒုက္ခချမ်းသာဆိုတာနတ္တိဆိုငြိမ်းသွားတယ်ဆိုတော့ဘာတွေငြိမ်းတာလဲခန္ဓာတွေငြိမ်းတာခန္ဓာငြိမ်းမှပူပန်မှုငြိမ်းတယ်ဒါကြောင့်ခန္ဓာရှိနေသေးရင်ပူပန်မှုတွေရှိနေဥမာပဲခန္ဓာငြိမ်းသွားပြီဆိုလို့ရှိရင်ပူပန်မှုတွေအလုံးငြိမ်းတယ်ဒါကြောင့်တန်တိပရံငြိမ်းအေးမှုတဲ့တာလွန်တဲ့ဒုက္ခချမ်းသာမျိုးဆိုတာလက်ရှိမရှိဘူးဆိုတော့ဘာကိုပြောတာတုံးဆိုပစ္စနံခန္ဓာနံဒီရောတော့နိဗ္ဗာန်ပိစ္ဆာနံခန္ဓာနံခန္ဓာငါးပါးတို့ရဲ့ဏိရောဓလုံးဝချုပ်ငြိမ်းသွားမှုဟာနိဗ္ဗာန်ကနိဗ္ဗာန်ပဲဒီလိုပြောတာနော်ဘဝဏိရောဓနိဗ္ဗာန်ဘဝဏိရောဓဘဝချုပ်ငြိမ်းသွားခြင်းဟာဏိရောဓဘဝဏိရောဓဘဝချုပ်ငြိမ်းသွားမှုဟာနိဗ္ဗာန်ကနိဗ္ဗာန်ပဲဘုန်းကြီးတို့တွေကုသိုလ်ကောင်းမှုလုံတိုင်းလုံတိုင်းနိဗ္ဗာန်ချမ်းသာမှုမျက်မှောက်ပြုပါလို့နိဗ္ဗာန်ချမ်းသာမှုမျက်မှောက်ပြုပါလို့ဤနဲ့စုတောင်းနေတဲ့နိဗ္ဗာန်ဘာ၄တုံးလို့ပြောကြလိုက်လို့ဆိုခန္ဓာရဲ့ဒုက္ခတွေချုပ်ငြိမ်းခန္ဓာချုပ်ငြိမ်းသွားလိုက်ခန္ဓာတွေချုပ်ငြိမ်းသွားတာဒီပြင်နေနိဗ္ဗာန်ခန္ဓာရှိနေတဲ့ကြဒုက္ခရှိနေတယ်ခန္ဓာငြိမ်းသွားတဲ့တည်းကဒုက္ခငြိမ်းသွားတယ်အဲ့ဒီဒုက္ခငြိမ်းသွားတာကိုနိဗ္ဗာန်လို့ပြောတာသွားပြီးတော့နိဗ္ဗာန်ကကောင်းကင်ဘုံတန်းမှာဘုံကြီးနဲ့မအိုရမနာရမတေရဒီလိုပြောနေရတယ်လို့မအောင်မိတ်နေနော်ခန္ဓာရှိနေတဲ့ဆင်းရဲဒုက္ခတွေရှိနေမှာပဲခန္ဓာငြိမ်းသွားမှဆင်းရဲဒုက္ခပြတ်မယ်အဲ့ဒီဆင်းရဲဒုက္ခပြတ်တာကိုပဲမြတ်စွာဘုရားနိဗ္ဗာန်လို့ဟောတာတုတ်တန်တော်တော်များများမှာအေတေဝံတော်ဒုက္ခတာဒါဟာဒုက္ခရဲ့အဆုံးသတ်ပဲဒီလိုဟောသွားတာနော်ခန္ဓာငါးပါးချုပ်ငြိမ်းသွားတာနဲ့ဒုက္ခရဲ့အဆုံးသတ်ပဲပရိစ္ဆေသုံးပါးကြည့်လေဧဝမေတ္တာကေဝလတာဒုက္ခခန္ဓာတာနိရောဓောဟောတိဒုက္ခအစုလုံးဝချုပ်ငြိမ်းမှုဟာဒီလိုနောက်ဆုံးမှာဒုက္ခအစုလုံးဝချုပ်ငြိမ်းသွားဒုက္ခချုပ်ငြိမ်းတယ်ဆိုတာခန္ဓာတွေချုပ်ငြိမ်းသွားတာကိုပြောတာခန္ဓာဆိုတာဒုက္ခပဲဒုက္ခဆိုတာခန္ဓာပဲလို့ဒီလိုဆိုလို့လားနော်ဒါကြောင့်မို့နိဗ္ဗာန်ဆိုတာကိုယ်တဏ္ဍာမှာရှိနေတဲ့ခန္ဓာရဲ့အဖြစ်ကိုဝိပဿနာဉာဏ်နဲ့ဆင်ခြင်သုံးသပ်ခြင်းဖြင့်ခန္ဓာပေါ်မှာအဖြစ်မြင်လာမယ်အဖြစ်မြင်လာတဲ့အခါမှာဘာကိုဖယ်ရှားနိုင်လို့ဆိုလို့ရှိရင်ခန္ဓာပေါ်မှာတွေ့တာတဲ့တဏှာကိုဖယ်ရှားနိုင်တယ်တဏှာကိုဖယ်ရှားနိုင်အောင်အဖြစ်မြင်မှုဆိုတဲ့အမှန်ကိုသိလာတယ်အမှန်သိတာအဝိဇ္ဇာပြောင်းတယ်လို့ခေါ်တာပဲအမှန်သိလာပြီဆိုတဲ့အခါမှာအမှန်မြင်လာပြီဆိုရင်တွေ့တာမှုကိုဖယ်ရှားလိုက်တွေ့တာမှုကိုဖယ်ရှားလိုက်တာတဲ့တပြိုင်တည်းတောကဆိုတာလာတော့ဘူးတဲ့လောကချုပ်ငြိမ်းသွားပြီသူတို့ပြောတာနော်ကဲတောကတွေမရှိတော့ဘူးဆိုရင်ရှင်ထဲမှာပူလောင်တာတွေအေးမသွားဘူးလားအေးသွား
အဲ့ဒါကိုပြောတယ်နတ်တိတန်တိပရံဒုက္ခတန်တိပရံအေချမ်မှုတဲ့တောင်းတော့နဲ့ဒုက္ခချမ်းသာဆိုတာနတ်တိရှိဘူးတဲ့အကောင်းဆုံးချမ်းသာဆိုတာနိဗ္ဗာန်ချမ်းသာကိုပြောခြင်းပဲဖြစ်ပါလေဒါကြောင့်မို့တရားချက်ခင်သေပါစဉ်ပြိတ္တာပေါင်းလို့အဆိုးဆုံးဒုက္ခဆိုတာကိုလည်းသိကြရပြီအကောင်းဆုံးချမ်းသာဆိုတာလည်းသိကြရပြီအဆိုးဆုံးဒုက္ခကိုသိသေးချာချာသိမှ အကောင်းဆုံးချမ်းသာမှုရမှာဖြစ်တယ်လို့ကိုယ်စီကိုယ်စီစဉ်းစဉ်သုံးသပ်ပြီးဘုရားမြတ်စွာသာသနာတော်နဲ့ကျုံတွဲတဲ့အချိန်မှာအကောင်းဆုံးချမ်းသာမှုရဖို့အတွက်အဆိုးဆုံးဒုက္ခကိုဆုံးမသိအောင်ကြိုးစားအားထုတ်ခြင်းလို့ဆိုတဲ့ဝိပဿနာဉာဏ်ရအောင်ကြင်ကြံကြိုးကုန်အားထုတ်တော်မူနိုင်ကြပါစေကုန်သတည်း မေတ္တာပို့ရအောင်တတဝမြာစွာချမ်းသာကြပါစေသတ္တဝမြာစွာချမ်းသာကြပါစေဉာဏ်ကွာဉာဏ်ကွာချမ်းသာကြပါစေဉာဏ်ကွာဣဒ္ဓာယေတံဣဒ္ဓာယေတံဩနာပ္ပံ ဉာဏ်ကြပါစေဉာဏ်ကြပါစေသစ္စာယေတံသစ္စာယေတံဩငါပ္ပံဉာဏ်ကြပါစေဉာဏ်ကြပါစေသစ္စာဇမ္မာသစ္စာဇမ္မာစိတ်ချမ်းသာစိတ်ချမ်းသာဒုယသန္တပြေပါစေဒုယသန္တပြေပါစေသစ္စာဇမ္မာ ဒေယသန္တပြေပါစေဒေယသန္တပြေပါစေဟောလန္တတုခပင်ကစံမေတ္တာပုန်နေဣန္ဒုသင်္ကမမနောသရတိသဗေတံပဝါယံဒုတုက္ကနကမေတ္တာပုန်နေဣန္ဒုသင်္ကမစုပေါင်းပုတ်အပ်မေတ္တာတဟူရောင်မြူပါဝေငွေလာမင်းနေရောင်ရေရှေယုံပေါင်းဆောင်ရအခြင်းကြောင့် သဗ္ဗေတံကိမေဥတ္တောသတ္တဝါတို့၏မနောတရတိမြေမြဖြူစင်အေတိလင်းတိရေစင်ပြည့်တင်းစိတ်နှလုံးတည်ဟူသောယေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထာဝရအေမြจิตာတာယာပွင့်လန်းချမ်းသာဒုက္ခတိဟူသောကုဘုဒ္ဓရာဇာဝန်တို့သည်ဟောလန္တဝန္တာရွှေမြူဝုံမုံလူလျက်ကျင်းနူးဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၏ သုခန္တကလေအောင်နေတဲ့ရောရှက်သင်ပြန်ပြည်တည်ဟူသောယနေ့တို့သည်ဘဝရတုကောင်းစွာမသွေးချိန်လန်၍နေကြပါစေကုန်သည်